oh ငါကတော့ဒါတော့ချော်လုံးမှာနေပလိစေကျွန်တော်ဟိုသွားအောင်ရိုက်စားရှိသေးတယ်လား My friend is asking me to shoot the bird. I'm not sure there's a bird, so I'm sure, but there's a bird. I might. The reason I'm not going there because Momo, ကြောက်စရာနေနေပါကျွန်တော်ချော်လေးချော်အောင်ချော်ရမှာခြေထောက်ချော်ရမှာဟုတ်သေးချတယ်ကြည့်ပါဦးကြောက်စရာကြီးလာ so မလေးလူတွေကမြလာကြပြီနော်ကျွန်တော်မြန်မာနဲ့ပဲပြောတော့မယ်ကွာတော့じゃအင်္ဂလိပ်နဲ့ဆိုလို့ရှိရင်တော့နော်မလူတွေကတမျိုးထင်နေအောင်မြန်မာနဲ့ပြောတော့မယ်ကွာလာခဲ့ so ကိုရုံးဟန်ကောင်မလေးတွေအများကြီးတဲ့အဲ့တော့များနေတော့ဟောများကောင်မလေးတော့သူ့ပါကလေးတွေကြတော့ဆော့နေကြတယ်ကလေးတွေကျွန်တော်တို့နေကြပါဦးဟုတ်တာပဲဒီနေ့ကကြတော့ပိတ်ရက်ဆိုတော့လေတော့တွေ့တဲ့အတိုင်းပါပဲကွာလေးပါလေးစီလူတွေကများတယ်ကျွန်တော်ဒီကိုသွားမယ်ဒါကြတော့ကျွန်တော်တို့ရဲ့တောင်ပေါ်တက်တယ်လို့ပေါ့ကွာဗီဒီယိုဖွင့်လိုက်ဦးဟိုမှာဗီဒီယိုဖွင့်လိုက်လေဖွင့်လေအေးလေကြည့်နော်တောင်ပေါ်တက်တယ်လို့မျိုးနော်ဒါကြတော့ဟာကွာမလီမိုက်တယ်နော်ဟာချက်လောက်ကျွန်တော်မကွာကျွန်တော်ကြတော့တွေ့လားဟိုကျွန်တော်ဖတ်နေလားဦးတော်ငှက်တွေကရန်တာယာဇာနော်ဒါမဲ့သူတို့တောင်ကဘလောက်ရှည်လဲသိလားအဲ့ဒါကြတော့ကျွန်တော်တို့မတိုင်းတဲ့ဘူးဗျာဒါမဲ့ရှည်တော့ရှည်တယ်နော်ကဲကျွန်တော်ဆက်သွားမယ်အဲ့ဒါဆိုရင်ကောင်းလားမကောင်းလားရတယ်ဖြစ်တယ်ကျေးဇူးပဲသွားကြစို့ကွာ The peacocks are very beautiful and let's see တော့မယ်ဟာမလေးဟုတ်မလေးအမလေးလမ်းကလေပိတ်နေကြတယ် Oh sorry ကျွန်တော်တို့မကြည့်ကျွန်တော်ကျတော့ဟိုဘက်နောက်တစ်ခုဖတ်သွားမှာဟုတ်ပြီခုမြင်နေရတဲ့နေရာကွာဒီမှာတို့ရဲ့ဟိုဘယ်လိုပြောမလဲဒါမြန်မာလိုဘယ်လိုပြောမှာလဲကိုရဟန်ဒါမြန်မာလိုဘယ်လိုခေါ်မှာလဲရဟက်လားရဟက်တို့နောက်ကျတော့ကျွန်တော်ကတော့ရဟက်တွေစီးနေရတယ်ပေါ့ကွာဒီဒါကျတော့ပတ်စံပေးရတယ်ဆိုတော့တိရတာဒါကျတော့ရန်တုံလှုပ်6ဆစရာပေါ့ကွာတော်လို့မရတော့ဘူးလားတော်လို့မရတော့ဟိုဘက်ပြန်သွားမယ်ကင်ဂရူရိုက်လိုက်အမလေးကင်ဂရူတွေပါတယ်ကြည့်ပါဦးကွာဒါငငယ်လေးတွေနော်ဟိုဘက်ဒီမှာကျတော့ကြီးတွေရှိတယ်ဒါတွေကငယ်လေးတွေဒီဘက်ကျစီးမလားပိုက်ဆံပေးရတယ်ပိုက်ဆံတော့ပေးရတယ်ဒါမဲ့ရင်းဒီကဒီမှာဟိုဘက်မှာတော်မလေးကြောက်တယ်ကဲနာရေအိုင်ရပဲမလေးခမပြောတဲ့ရေအိုင်ဆိုရေအိုင်ကိုသွားမယ်လေဟာဦးလေးရေအိုင်သွားမယ်ဟလဲမသိဘူးလေစီးတော့မကြည့်ဘူးလေဟိုဒါမဲ့ဒီမှာဒီကဟိုမှာကြွားဝေးရမှာလေဂိုက်မှာလားဂိတ်မှာသွားဝေးရဂိုက်မှာရေအိုင်သွားမယ်သွားဝေးပြီးကြည့်မယ်လေဒါကျတော်တွေကကျတော့အကုန်ဘေးမဲ့ပေါ့ကွာဒီဆိုရာဖြစ်နေဒါမဲ့လုံးဝဟိုအတောင်ပန်တွေဖြန့်ရင်တော့ပိုကောင်းကြည့်ကောင်းမှာနော်စီအတောင်တွေဖြန့်လိုက်ရှင်တော့ဓာတ်ပုံမရိုက်တော့ဦးတောင်းနဲ့ဓာတ်ပုံနှိုက်လေဒေါင်းကျွန်တော်ဟိုတောင်းအောင်ဆောင်းတော့ကြီးသေးကပြားနဲ့တော့ဒေါင်းအဲ့ဒီဒေါင်းပေါ့ဒေါင်းအမလေးဒေါင်းတွေအမလေးဟုတ်ကွာတွေ့တယ်မလားတွေ့တယ်ခုနကြတော့ကွာဖုံတွေထောက်ရတာစကားတော့အကုန်ပါနေပြီဟမ်တူပဲနော်ဝေးရှင်းနော်လေဒီကောင်ကကိုက်မလားမသိဘူးဟာဒါကြတော့တူလေးချက်တူလေးဒီကောင်ကြတော့ဒီကောင်ကြတော့တိတ်အသက်စိတ်မကြီးသေးဘူးနဲ့တူတယ်ဒါမှမဟုတ်ခါနေဗဒါမှဟုတ်စလားကိုရဒါဒေါင်းအမျိုးသမီးနဲ့တူတယ်နော်အေးဟုတ်တယ်အမဒေါင်းအမကြတော့ကွာအမိကကြတော့တူလေးဒေါင်းအဘွားကြတော့အမိကရှည်တယ်နော်ဟာကြည့်လိုက်ပါကွာဟိုလိုတွေ့လားအပေါ်မှာကွာရဟက်စင်လိုမျိုးကွာဟိုချိတ်ပြီးတော့သွားတာအမေဟိုဘက်ကကြတော့မလေးကြောက်စရာနော်ဟင်တော့အတွဲမရှိလို့ပို့လေအဲ့လေအတွဲမရှိလို့ပို့သူမလောက်ပြန်ပြီတို့အကုန်ပါနေပြီဒီမှာအကုန်ပါနေမလေးအတွဲမရှိတဲ့ဘွားကွာဟိုမှာတွေ့လားတယောက်ထဲသမားကွာမိန်းမလည်းမရှိဘူးပြီးလို့ရှိရင်ရီးစားလည်းမရှိအဲ့လိုမသိဘူးကွာမရှိရင်လည်းမရှိဘူးပေါ့ကွာမသိဘူးလေအိုးတဒါတဲ့ကျွန်တော်ပြောတဲ့ဟာ cataract ghost လေအမေဒီဟုတ်တယ်ဒါမဲ့ဒီ entry ရတော့ကျွန်တော်ကဒီ gate ရကြတော့မဝင်ဘူးအဲ့ဒါပဲခွဲထားတာကျွန်တော်ကဝင်နေကြ gate ရကြတော့ဟိုဘက်မှာလေဝေးတော့ဒါကြတော့နောက်တစ်ခုဒီဖက်ဒီ gate ရမဝင်ဘူးမင်းဟိုတဒါတော့ဖြတ်ဘူးတယ်ဒီ gate ကြတခါမမြင်ဘူးကွာဒါဆိုတော့ရောက်ပြီ cataract ghost ဆိုတဲ့ပို့တဘာဝလျှောက်ဘူးလေဒါဆိုဘလို့ edit တော့လုပ်ရမလဲဒါကြတော့အချိန်ပေးရမှာ edit လုပ်ဖို့တော့Okay ဒီမှာကွာဂျိုင်းဝမ်တစ်ခုခုမပြောကြစင်းနဲ့နော်ဒီမှာတတိထားတွေ့လားဒါလေး
ဟာဟိုဘက် Alexandra suspension bridge ကိုတော့မယ်ကွာတရားနာမည် Alexandra bridge တဲ့နော်တရားနှစ်ခုရှိတယ်နော်ဟိုကျိုးတရားရေပြီးလို့ရှိရင်ကြောက်တုံးတရားရေဘာဟုတ်တယ်ပွားနှစ်ခုလုံးရှိဘာမြင်သေးလဲဘာလဲဘာမှမရှိဘူးလေဘာလဲခက်နေခက်ဟောတွေ့လားတောင်းတွေကညတယ်ဒီမှာကျတော့နေလေးပူတယ်January 1 ရက်2016 Thank you so much for watching my vlog. If you like this video, give it a thumbs up and do not forget to share and subscribe to my channel, guys. Because in this year, ဒီမှာတော့ရောတာပါဘာသာပြောမျိုးကြည်လူအမလေးကုန်ပါကုန်ပဲဒီမှာကုန်ပါကုန်ပြီရဘူးလေအဲ့ဒီရေကူးလို့ရတယ်ဟာမလေးအဲ့ဒီနေကူးလို့ရတာမဲတော့ကူးလို့ကိုဒါခဏတော့ရေမချွတ်ရေရကြတော့သူတို့တွေကမကူပါဘူးကူးလို့ရတယ်ဟုတ်စားဒါမဲ့တို့နွေးရဒီမှာပဲကူးတယ်လေဟုတ်လားအေးလေကိုစားလို့ရလားမသိတော့မလုပ်ပါနဲ့ဒါဆိုမလေးဘလို့တဲ့တောင်းသားလားဖားရတာဘောဟာမင်းကလည်းမုံဆိုးလေးတောင်းလိုက်ဟိုနေကြပဲဟုတ်ပြီရေပြအိုင်းလားဘယ်လိုကောမလေးဘလောက်အေးမလေးဆိုတာနော်တီအောင်အေးမှာအဲ့ဒါကြောကြတော့မလေးအယိုးတွေပါတော့じゃအကုန်အေးဝါမှာကြောက်စရာကြီး bone chilling look at that can you see that ရိုင်လာကြောက်တုံးလေးလည်းပါဟာလမ်းကြောက်ရင်းနဲ့ကိုရကျွန်တော်ကြောက်တယ်နော် if you fall from here your bones will break look at this wow look at this view see that is incredible ကိုလေနောက်ဆုံးလိုက်I'm just နောက်ဆုံးလိုက်ရှောက်မလုပ်နဲ့ I'm just warning him not to go beyond the edge because he's so much that is so scary see that's why I warned him not to go to the there was same enough I can't there was same big I just have to go down look at it like it whoa the year I go okay so you can see some the sounds of peacocks I cannot make the sounds so that's see listen that's the peacock sound see that's exactly this is the mimicry of the peacock sound oh, we're going down see we have steps let's go down you like it going down incredible I can't believe it kuna lo malone oh this is the one I talked about see the suspension bridge ahead and oh look at how oh my god so much scary bro so much scary very much scary wow look at the dam they just ဘယ်မှာကြောက်နော်လုံးဝသွားမယ်ဟိုကသွားမလုံးနဲ့လေတော့ကြောက်ပါတယ်ဆိုမလုံးနဲ့ကြောက်တယ်so this is the other side of the bridge that was this like I don't know what to say မတရားနာ please ကြောင်းနေပြီနဲ့သူကြောက်ပါဦးနော်ဗီဒီယိုရိုက်တာဟုတ်တာပဲဒီနော် Happy New Year Happy New Year oh man they're trying to take pictures yes of course they want some nice reels for this there we are going to like hop on that bridge that's why and you like it ဟုတ်တာပဲကျွန်တော်လည်းမျက်မှန်မေ့ဟိုနေ့ကလည်းမေ့ဒီနေ့ကလည်းမေ့ကွာမျက်မှန်ကြတော့ပြန်မေ့တာဟိုနေ့ကလည်းမေ့ဒီနေ့ကလည်းမေ့ဆိုတော့ I forgot my shades my sunglasses this is 2 times but that's okay အမလေး